ဟုတ်ကဲ့ဟိုမှာဒီရဲ့လက်ရှိပြည်တွင်းနိုင်ငံရေးခြေလှယ်တွေပေါ့လေအဲ့ဒါကိုနည်းနည်းဆွေးနွေးကြတယ်အဓိကတော့ကျွန်တော်တို့ဒီဒီမိုကရေစီအင်အားစုတွေထဲမှာဒီနေ့လက်ရှိဖြစ်နေတဲ့ပြဿနာကိုဘယ်လိုရပ်တည်ပြီးတော့တိုက်ပွဲဝင်ကြမလဲဆိုတဲ့ပြဿနာပေါ့ဗျာဟုတ်ကဲ့ဆိုတော့ကျွန်တော်တော်တော်များများနဲ့ဆွေးနွေးဖြစ်ပါတယ်ဆွေးနွေးဖြစ်တော့နိုင်ငံရေးကဟိုလိုင်းနှလို
ဒီမေတာလမ်းကြောင်းအနေနဲ့သူတို့မြင်တယ်တွားမှာလမ်းကြောင်းဒီကထားပေါ့တပိုင်းမှာကြတော့ကျွန်တော်တို့ဒီလူမှုရေးအက်တီဗစ်ဇင်ကိုလုပ်နေတဲ့ကျွန်တော်တို့ရဲဘော်တွေရှိတယ်လေတမားရေလို့တမားရေចောင်းသားရေပေါ့နော်ဟုတ်ကဲ့ဒီလိုခွန်ရေးတွေကလည်းဆုံးဆုံးလာတာနှစ်ပေါင်း 50 နီးပါးဖြစ်နေပြီလေဒီကာလမှာသူတို့ဒီ issue တွေကိုတင်ပြောကြတာပေါ့ဆိုတော့အဲ့ဒီဟာတွေကိုဦးစားပေးပြီးတော့လောက်ကင်နေတဲ့အင်အားစုစုရှိတယ်ဆိုတော့ဒီအင်အားစုနှစ်စုအားတရားနဲ့တရားကဟိုကိုအော်ပရေရှင်းပေါ့ပူးပေါင်းမှုဖို့ပဲနေတယ်တရားနဲ့တရားကဟိုဟာလို့ဖြစ်နေတယ်ဘယ်လိုခေါ်မလဲအားပြတ်လို့ဖြစ်တယ်အဲ့တော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကတော့ဟိုဒီမိုဆီရေးတော်ပုံကြီးက
ဒါကျွန်တော်မြင်နေနဲ့မြင်တာဒါဟာခရစ်စစ်မဟုတ်ဘူးဒါဟာကွန်ဖလစ်ပေါ့လေဘယ်လိုခါမဟုတ်ဘူးဒါဟာကျွန်တော်တို့မဟာမိတ်မိတ်ဖက်ပြိပခနေဖြစ်ရှင်လို့ရတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ထွန်းကဝေကောက်ပွဲကိုသွားကျင်တယ်ဆိုတာလဲကိုယ့်ပြရေးပဲဒီကောက်ပွဲကလည်းကိုယ့်အရေးပဲကိုယ့်ရဲ့ဒီမိုကရေစီအားစုတွေနိုင်ရမယ်နောက်တစ်ခုကလူသမားတွေသမားအရေးတွေဆိုတာလ
ကျွန်တော်ကတော့ကိုယ်ပိတ်လုပ်ပါလို့ကျွန်တော်တိုက်တွန်းခြင်းတယ်ကျွန်တော်ရဲ့အဓိကပြောခြင်းတဲ့မေဒီနေ့ပေါ့နော်တိုက်တွန်းချက်ကတော့ကျွန်တော်တို့ရွေးကောက်ပွဲအားလည်းကျွန်တော်တို့ရဲ့အရေးပဲအကြောင်းသားအရေးအားလည်းကျွန်တော်တို့အရေးပဲလောက်သမားအရေးအားလည်းအရေးပဲတော့ဒီအရေးအဆုနှစ်ခုကပူပေါင်းပါမာမာနာတွေကိုချကြပါနော်နောက်တစ်ခုကကျွန်တော်တို့ဒီအခြေခံဥပဒေပြင်နေဆိုတာလည်းဒါပြင်ရမှာပဲဒ
ဒီနေ့ကျွန်တော်တို့ပြောချင်တာကတော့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 ဒီနေ့ကျွန်တ